မေး program ကြီးကတော့ account နဲ့တချင်းကိုဒီဆိုမှာဖြစ်ပါတယ်ရှင်ဒီဆိုမဲ့ဆိုတော့တော့တိရိတိမ့်မှဖြစ်ပါတယ်
ဒီကောင်ဘာသာပေါ်ကဲခုကဘာလို့ဖြစ်လို့မလဲဘယ်သူမှမသိနိုင်ရဲ့လမ်းလမ်းကြောင်းတွေကောနေတယ်လေးမှာနာနာ